GDP. We could more than transform the continent. Kenya would be rehabilitated. I've been to Kenya. The professor not quite winning Moses over. Still, he did not convince me that what about food security? What about our land? Because if it is the answer to Africa's energy problems, it means we have to abandon food crops and put all our land under fuel crops. And if it is so, where are we getting the food? That's not true. As our Kenyan director pointed out, nobody's suggesting all land should be devoted to biofuels. Couldn't we strike a balance? There could be a balance, you could put some, because don't forget, people do need energy. Yes, of course, that is the way people look at it. Scientists look at it. Entrepreneurs look at it. That is the way they're convincing us. But, as I told you, one example is the intercropping of one farmer in Kenya, where I visited, Mr. Peter. There wasn't enough to convince me that he's getting enough to feed his family. In the same context, even in Africa, it is the same story. Even if we intercrop, how much land will we need to get enough oil? It means vast hectares and acres. Vast acres, Moses fears, like those now being devoted to biofuels worldwide, as the USA, the EU and others try and move to so-called cleaner fuel. The temptation to switch land from food to fuel has been blamed for pushing up world food prices. Though the UN agency which assists small-scale farmers, IFAD, is cautious of such claims. Most of the arguments are perhaps in the US, where a lot of corn goes into biofuel production. But when you look at it globally, it probably is not the cause of price hikes or food shortages. This year and last year, there have been severe climate impacts on crops. We're looking at the impact of climate change in our agricultural systems. So it is not just biofuel production. There's still the key argument for Jatropha. It grows in marginal lands where little else does. Moses driving 300 kilometers inland from the Shimba Hills to Matito Ande, classified as marginal land like 2/3 of Kenya. So can biofuels help not just big companies, but small-scale farmers on marginal lands? Boniface Mwerki scrapes a living on a 5-acre farm so badly affected by drought, he rarely grows enough food for himself and his wife. They rely on food parcels for much of the year. What Boniface does grow, the biofuel Jatropha. And on his own farm, not some huge plantation. The drought-resistant crop first suggested to him by a private foundation. Small-scale farmer Moses helping his hard-pressed colleague out for the morning. So does Jatropha benefit you more than growing the food crops? Jatropha is 10 times more profitable than when I farm food. Because when the drought comes, we cannot rely on those food crops. Jatropha, therefore, provides an alternative income for me to buy food. Moses hoes on thoughtfully. Small-scale farmer saved from hunger by biofuels. He wants to know more. We're going to see those who introduced this Jatropha farming to the small-scale farmers here and why they believe that this is the way the farmers should go to be able to make ends meet. The Jatropha project's run by the Vanilla Jatropha Foundation. The seeds are brought into town to be processed. They're grown by the 300 farmers the foundation's introduced to biofuels. Foundation Director Lorna Amwodo still with some work to do to convince Moses. This is basically how the seed looks. We store it, we make sure that insects are kept away. Lorna says the farmers are offered 20 shillings a kilo, about 20 US cents. Moses politely reserves judgment for now. Meantime, learning how easy it is to make Jatropha oil. To open the valve
Looks good, but Moses isn't convinced Boniface's success shows the whole project is working. As we went out there to see Mr. Boniface, he's one of the model farmers. But the indicators of success of this project were quite absent. Yeah? And do you think this is the most viable project that you think can bring farmers out of poverty? What has he produced out of that land? For 48 years, he's been living there. And in fact, this is the first time he's producing something out of that land. Moses is about to learn something that could finally dent his skepticism. Biofuel farming has encouraged innovation in food farming. There is a holistic angle to this magic crop. There is the environmental benefit, the ecological benefits. Apart from that, the improvement on soil. They might even actually end up in the end of all this magic benefiting from growing other crops because the soil rehabilitation, the moisture and things like that. Biofuels and the benefit for Africa is not exports. It is for local improvements and needs. That's the truth of the matter. It will never make a big industry for exports. It will never make a big industry, but it will improve the lives as they are. I saw that it takes such a long time and such a big field to make meaningful production. And if that production is not very high, it means you're getting very little oil. And when I heard about the price they offer, 20 shillings per kilo, oh dear, I was wonderstruck. I just don't know how farmers are going to make ends meet, if Lorna is able to give a meaningful producer price. Then I will join her to convince farmers, right? But if it's 20 shillings a kilo, I'm still not convinced. Moses now uncertain what to advise other farmers, though not yet ready for biofuels himself. Moses Shah would not plant jatropha as yet because I am torn in between the stories that I've seen. With Kenya only growing 12% of its own food, concerns about handing land over to biofuels are inevitable. But despite fears of so-called land grabbing, biofuels clearly present opportunities. I believe that biofuels and bioenergy represent an opportunity for farmers to improve production, diversify their income. A lot of thought has to go into this. It's not a case of large plantation agriculture. Systems have to be employed that ensure that local farming expertise and local communities are thoroughly involved. The bioenergy is a natural asset of Africa, and it's very much for Africa to decide how they use that resource, and my heartfelt wish is that it's used sensibly, and if it is, it will be a rich resource for them in developing their agriculture and in reducing their energy costs and having clean, renewable energy. Moses is back on his family farm on the Kenyan coast. He still has the same concern about biofuels as many farmers he represents. Biofuels may be the future, but this is a continent with a history of famine. So it's not surprising if this very influential farmer is for now putting food before fuel. If you take away our land, where do we grow our food? How do we live off our land? If you have to beg food from other countries outside the continent, it means we cannot feed ourselves. Then what about that? The most important thing for us as small-scale farmers is food security. That's the most important thing.
လာပါရှင်ကျွန်မမူးမြင့်စင်မှာ DVB ရုပ်မြင်သံကြားရဲ့နေကင်း12နာရီသတင်းတွေကိုတင်ဆက်ပေးပါရမယ်ရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်2020အထွေထွေရွေးကောက်ပွဲအပြီး2လနီးပါးရှိလာချိန်မှာမဲဆန္ဒရှင်စီးရင်နဲ့ပတ်သက်ပြီးစစ်စစ်တွေ့ရှိချက်တွေကိုတပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ကဒီဇင်ဘာ29ရက်ညပိုင်းမှာတတိယအကြိမ်ထပ်ပြီးတော့ထုတ်ပြန်လိုက်ပါတယ်။ရွေးကောက်ပွဲမှာတပ်မတော်သားတွေမဲပေးခဲ့တဲ့မြို့နယ်တွေကမဲစင်းတွေကိုတပ်မတော်ကစစ်စစ်နေတာမှာပုပ္ပတိရိဥတ္တရတိရိပြင်မနာနဲ့တရဦးမြို့နယ်၄မြို့နယ်မှာထပ်နေတဲ့မဲစင်းနဲ့မဲမတမာမှုဖြစ်နိုင်တဲ့မဲစင်းစုစုပေါင်း9400ကျော်တွေ့ရတယ်လို့တပ်မတော်ထုတ်ပြန်ချက်အရသိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ29ရက်ကလည်းမြစ်ကြီးနားလဲဝေးနဲ့စေတုတ္တရာမြို့နယ်3ခုမှာထပ်နေတဲ့မဲစင်းနဲ့မတမာမှုဖြစ်နိုင်တဲ့မဲစင်းပေါင်း6000ကျော်တွေ့ရတယ်လို့တပ်မတော်ကထုတ်ပြန်ခဲ့တယ်လို့ဒီဇင်ဘာ23ရက်မှာလည်းအောင်မြေသားစံရမဲသင်းပျော်ပွဲတနိုင်မြို့နယ်၄ခုမှာထပ်နေတဲ့မဲစင်းနဲ့မတမာမှုဖြစ်နိုင်တဲ့မဲစင်းပေါင်း9000ကျော်တွေ့ရတယ်ဆိုပြီးထုတ်ပြန်ထားပါတယ်ဒီမဲစင်းတွေဟာတရားမဝင်အွန်လိုင်းကအချက်အလက်တွေရယူထားတာမဟုတ်ဘဲခိုင်မာတဲ့အရင်းမြစ်တွေကရတဲ့မဲစင်းပုံစံတစ်တွေကိုစီစစ်ထားတာလို့တပ်မတော်ကဆိုပါတယ်2020ရွေးကောက်ပွဲနဲ့ပတ်သက်တဲ့ဆရာစရန်တွေကူးယူခွင့်ပြုရေးညွှန်ကြားပေးဖို့တပ်မတော်ကတောင်းဆိုထားတဲ့အပေါ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကညွှန်ကြားပေးနိုင်မှာမဟုတ်ဘူးလို့ပြန်လည်တုံ့ပြန်ထားပါတယ်ပြီးခဲ့တဲ့2010ရွေးကောက်ပွဲနဲ့2015ရွေးကောက်ပွဲတွေတုန်းကလည်းမဲစင်းမှားယွင်းမှုတွေတည်ဆုံးသွားသူတွေမဲစင်းမှာပါနေတာတွေရှိခဲ့ပေမဲ့တပ်မတော်ကအခုလိုစစ်စစ်ထုတ်ပြန်တာမရှိခဲ့ပါဘူးရှင်။အေယာဝတီတိုင်းအတွင်းဒီဇင်ဘာလ29ရက်နေ့အထိရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေစုစုပေါင်း63ဦးအထိကိုဗစ်ရောဂါပိုးကူးစက်ခံထားရတယ်လို့တိုင်းရဲတပ်ဖွဲ့မှူးရုံးကနေသိရပါတယ်။ COVID-19 ရောဂါကူးစက်ခံရတဲ့ရဲတပ်ဖွဲ့ဝင်တွေရဲ့ရဲစခန်းမှာတော့ကျန်းမာရေးဌာနရဲ့ညွှန်ကြားချက်တွေအတိုင်းလိုက်နာနေထိုင်ကြဖို့မှာကြားထားတယ်လို့တိုင်းရဲတပ်ဖွဲ့ရဲ့ပြောရေးဆိုခွင့်ရှိသူဒုရဲမှူးကြီးထွန်းရွှေက DVB ကိုပြောပါတယ်။ရဲတပ်ဖွဲ့ဝင်တွေကူးစက်ခံရတာအလုံးဆိုရင်63ဦးရှိတဲ့အထက်က58ဦးကတော့ဆေးရုံဆင်းခွင့်ရသွားပြီးကျန်သူတွေကတော့ဆေးကုသမှုခံယူနေရဆဲလို့ပြောပါတယ်။ COVID-19 ရောဂါကူးစက်ခံခဲ့ရတဲ့ရဲတပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်တွေနေထိုင်စားသောက်ရေးအတွက်လည်းထောက်ပံ့ပေးထားတယ်လို့ဆိုပါတယ်။အေယာဝတီတိုင်းတွင်ရဲတပ်ဖွဲ့ဝင်တွေ COVID-19 ရောဂါကူးစက်ခံရမှုအများဆုံးကတော့လက်ဗော်ရာခရိုင်ဟင်္သာရခရိုင်နဲ့မအူပင်ခရိုင်တို့မှာအများဆုံးဖြစ်ပြီးအနည်းဆုံးကတော့အမှတ်73ရင်ဒိန်းဒုတပ်ဖွဲ့ကတဦးဖြစ်တယ်လို့သိရပါတယ်ရှင်။မိုးကုတ်ကကြောက်မြရနာဈေးတွေဖွင့်လိုက်ပေမဲ့ခရီးသွားဧည့်သည်မရှိတာကြောင့်ကြောက်ဈေးကွက်အယောင်းဝယ်အေးနေပါတယ်။ဒီသတင်းကိုတော့ဒေါခင်ယူပါတင်ဆက်ထားပါတယ်ရှင်။မန္တလေးတိုင်းဒေသကြီးမိုးကုတ်မြို့ကကြောက်မြရနာဈေးတွေကိုဒီဇင်ဘာလ20ရက်နေ့ကစတင်ဖွင့်လိုက်ပေမဲ့ခီးသွွားဧည့်သည်တွေမရှိတာကြောင့်ကြောက်ဈေးကွက်ဟာအေးနေတယ်လို့ကြောက်မြက်ကုန်သည်တွေကပြောပါတယ်။ကြောက်မြက်ရနာဈေးတွေဖွင့်ထားပေမဲ့ကြောက်မြက်လုတ်ကွက်တွေပိတ်ထားတာကြောင့်ကြောက်အစ်စ်မရပဲအကြောက်အဟောင်းတွေနဲ့ပဲဈေးကွက်ကိုရောင်းဝယ်မှုတချို့ရှိနေပါတယ်။ဈေးကွက်အခြေအနေကတော့လောလောဆယ်ဧည့်သည်တွေမဝင်တော့လေဈေးကွက်ကစက်ကြောက်သမားတွေပဲဝယ်ကြတယ်။နည်းနည်းပါးပါးဝယ်ရောင်းသမားတွေဝယ်ရောင်းကြတယ်အဲ့လိုမျိုးဧည့်သည်မရှိတဲ့အခါကျတော့နည်းနည်းအေးတာပေါ့ဖက်စားတွေအကုန်လုံးပိတ်တဲ့အခါကျတော့အခုကြောက်ကုန်ကြနေရတအားရှားတယ်ဝယ်ရတဲ့လူတွေကတိတ်အဆင်မပြေကြဘူးကိုဗစ်ကာလမှာကြောက်မြရနာဈေးထောက်ပွဲဈေးတွေကိုပြန်ဖွင့်ပေးတာကိုကုန်သည်တွေကကြိုဆိုလိုက်ပြီးကိုဗစ်စီမံစည်းကမ်းတွေကိုလိုက်နာကြတာကိုလည်းတွေ့ရပါတယ်ကြောက်မြရနာဈေးလာတဲ့သူတွေကိုကိုဗစ်စည်းကမ်းနဲ့အညီ max တက်ခိုင်းတာ face shield သုံးခိုင်းတာတွေရှိပြီးဟန်းကျဲစောင့်ခိုင်းတာတွေကိုလည်းလှုပ်ဆောင်ဖို့မြို့နယ်ကြက်ချင်တီတပ်ဖွဲ့ကပူးပေါင်းကူညီပေးနေပါတယ်ဂိတ်ဝင်သွားမှာအန်တီတို့ကလည်းတေးချစစ်တယ်ပေါ့နော်စစ်တယ်ကြက်ချင်ကြီးကလည်းတေးချတော့ပေါ့နော်ဖျားတွေပါလဲတိုင်းတယ်နောက်အန်တီတို့ဒီရဲ့ mask တက်ရမယ် face shield တက်ရမယ်ပေါ့အဲ့ဒါတွေအကုန်လုံးစစ်တယ်အဲ့တော့သူတို့လည်းဒီချိန်မှာပြန်ဖွင့်တဲ့အချိန်မှာတော့ပထမဒီဒုတိယအလှိုင်းမှာပြန်ပိတ်ထားတာလဲ2လလောက်ကြာသွားတယ်ဆိုတော့ပေါ့နော်သူတို့ကမစိုးပါဘူးပေါ့နော်အန်တီတို့ဒီ100မှာ90ရာခိုင်နှုန်းလောက်ကတော့အန်တီတို့စီကန်းလိုက်နာတာတွေ့ပါတယ်10ရာခိုင်နှုန်းလောက်ကတော့နည်းနည်းတချို့ကနည်းနည်းမချင်မငန်လှုပ်ချင်တာတို့ပေါ့နော်အဲ့မချင်မငန်ပြန်ပြောချင်တာတို့တော့စီကန်းနည်းနည်းဖောက်ဖြစ်တာတို့တော့ရှိပါတယ်ကိုဗစ်စည်းကမ်းနဲ့အညီချမှတ်ထားတဲ့စည်းကမ်းတွေကိုကြောက်မြရနာဈေးကိုလာတဲ့ကုန်သည်တွေအနေနဲ့လိုက်နာနိုင်ပြီးစည်းကမ်းမလိုက်နာနိုင်တဲ့သူတွေကိုအဝင်မခံပဲတင်းကျပ်စေခြင်းတယ်လို့လည်းကြောက်မြက်ကုန်သည်တချို့ကပြောပါတယ်
မိုကိုမြို့ကကြောင်မြက်နာစေးထပွဲစည်းတွေကိုဖွင့်လှစ်ခဲ့တဲ့ဒီဇင်ဘာလ20ရက်နေ့တုန်းကတော့ကြောင်မြက်ရဲ့နာစေးကိုလာတဲ့သူတွေစီကားခဲ့ပါတယ်ဒီဇင်ဘာလ28ရက်နေ့ညမှာမြို့ရင်းမှာပိုးကူးစက်မှုစတင်တွေ့ရှိခဲ့တာကြောင့်ဒေသခံတွေအနေနဲ့စိုးရိမ်ပူပန်မှုတွေရှိနေကြသလိုကြောင်မြက်နာစေးလာတဲ့သူတွေလည်း6ကက်သွားခဲ့ပါတယ်ကျွန်မခီပါပါရှင်ထိုင်းနိုင်ငံအလဲပိုင်းချချင်းဆောင်ခရိုင်ထဲမှာဒီဇင်ဘာ29ရက်မနက်ပိုင်းကလှောင်ကန်နဲ့ဆင်းသွားတဲ့မြန်မာအလုပ်သမားတွေအောက်ဆီဂျင်ပြတ်ပြီး3ဦးသေဆုံးက2ဦးဒဏ်ရာရသွားတယ်လို့ Channel 8 ထိုင်း TV သတင်းမှာဖော်ပြပါတယ်။အဲ့ဒီအလုပ်သမားတွေဟာချချင်းဆောင်မြို့နခွန်နိန်းခေရက်ကွက်ထဲမှာရှိတဲ့စက်ကူ recycle စက်ရုံမှာအလုပ်လုပ်နေကြတာဖြစ်ပါတယ်။အလုပ်သမားတစ်ယောက်ကတိုင်ကီထဲပြုတ်ကျသွားတဲ့ပိုက်လုံးကိုဆင်းဆက်ရာကနေသတိမိတ်လဲကျသွားလို့နောက်ထပ်လုပ်ဖို့ကိုင်းဘက်အလုပ်သမား2ယောက်ကသူ့ကိုကယ်ဆယ်ဖို့လိုက်ဆင်းရမှာသူတို့လည်းပဲသတိမိတ်သွားကြတာလို့မျက်မြင်သက်သေအလုပ်သမားတစ်ယောက်ကသတင်းတောက်ကိုပြောပါတယ်။လှောင်ကန်တိုင်ကီကြီးဟာအမြင့်6မီတာလောက်ရှိပြီးစက်ကူကထွက်လာတဲ့အမှိုက်တွေစွန့်ပစ်ရာလှောင်ကန်ဖြစ်ကြောင်းအဖုံးမရှိတဲ့အတွက်မိုးရေတွေကခါလောက်ထိအိုင်နေတယ်လို့စက်ရုံအလုပ်သမားတစ်ယောက်ကပြောပါတယ်။နယ်မြေခံရဲတပ်ဖွဲ့ကတော့အဲ့ဒီတိုင်ကြီးထဲမှာအစိမ့်သင်ဓာတ်ငွေဒါမှမဟုတ်စွန့်ပစ်စက်ကူကဓာတုပစ္စည်းတွေအငွေ့ပြန်ပြီးအပေါ်ရောက်လာလို့အောက်ဆီဂျင်ပြတ်လက်ပြီးတော့အလုပ်သမားတွေအသက်ရှူလို့မရတော့ဘဲသေဆုံးကြတာလို့ခန့်မှန်းပြောဆိုပါတယ်ရှင်။ COVID-19 ရောဂါထိန်းချုပ်ရေးနဲ့ပတ်သက်တဲ့အမိန့်ညွှန်ကြားချက်တွေကိုဇန်နဝါရီ31ရက်အထိနောက်ထပ်တစ်လထပ်တိုးလိုက်တယ်လို့COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကနေကြေညာပါတယ်။ရောဂါပိုးကူးစက်ပြန့်နှံ့မှုကိုဆက်ပြီးထိန်းချုပ်ဆောင်ရွက်ဖို့လိုတာကြောင့်ပြည်ထောင်စုအဆင့်အဖွဲ့အစည်းတွေပြည်ထောင်စုဝန်ကြီးဌာနတွေက COVID-19 ထိန်းချုပ်တားဆီးရေးအတွက်ဒီဇင်ဘာ31ရက်အထိထုတ်ပြန်ထားတဲ့ပြည်သူ့တို့ပန်ကြားချက်အမိန့်ကြော်ညာစာညွှန်ကြားချက်တွေကိုဇန်နဝါရီ31ရက်အထိထပ်တိုးလိုက်တယ်လို့ဆိုပါတယ်။ဒီထဲမှာဖြေလျှော့တိုးမြင့်ဖို့လိုတဲ့ကိစ္စတွေကတော့မပါဘူးလို့ဒီဇင်ဘာလ29ရက်နေ့စွဲနဲ့ထုတ်ပြန်တဲ့ဗဟိုကော်မတီရဲ့အသိပေးကြေညာချက်မှာဖော်ပြထားပါတယ်ရှင်။မွန်ပြည်နယ်ကအဝေးပြေးရင်လိုင်းတွေပြေးဆွဲခွင့်ရနာခံထားရလို့မိသားစုထောင်ထဲချီပြီးစာဝတ်နေရေးအခက်အခဲရှိလာပြီးတော့တစ်ဖက်မှာလည်းဗန်ချင်းငွေနဲ့ဝယ်ယူထားတဲ့ကားတွေအတွက်အတိုးမပေးနိုင်လို့ကားတွေပြန်သိမ်းခံနေကြရပါတယ်ဒီသတင်းကိုတော့ဇော်လွင်ထွတ်ကပေးပို့ထားပါတယ်ရှင်မွန်ပြည်နယ်မှာတော့မော်လမြိုင်ကနေတခြားတိုင်းနဲ့ပြည်နယ်တွေကိုပြေးဆွဲနေတဲ့ရင်လိုင်းပေါင်း83လိုင်းရှိနေတာပါဒီရင်လိုင်းတွေဟာပြီးခဲ့တဲ့စက်တင်ဘာလကတည်းကစတင်ရနာခံခဲ့ရတာဖြစ်ပြီးအခုဆိုရင်၄လနေပါရှိလာပြီဖြစ်ပါတယ်လက်ရှိမှာတော့အဝေးပြေးရင်လိုင်းတွေရနာခံထားရလို့မိသားစုထောင်ချီစားဝတ်နေရေးအခက်အခဲရှိလာတဲ့အတွက်ကြောင့်ကိုဗစ်စည်းကမ်းချက်တွေနဲ့အညီပြေးဆွဲခွင့်ပြန်ပေးဖို့မွန်ပြည်နယ်ရင်လုပ်ငန်းများထိန်းသိမ်းကြီးကြပ်ရေးကော်မတီကတောင်းဆိုလိုက်တာပါကျွန်တော်တို့ဒီရင်လုပ်ငန်းတွေနားလိုက်တဲ့အတွက်ကိုဘက်ပေါင်းစုံပေါ့ကျွန်တော်တို့ရင်ပိုင်ရှင်တွေရောရင်မောင်းရင်လိုက်တွေရောနောက်ဒီဒိတ်ဝန်ထမ်းတွေရောရင်မောင်းရင်လိုက်ဒီဝန်ထမ်းတွေရဲ့စားဝတ်နေရေးပေါ့အခက်အခဲတော့ရှိတာပေါ့ဝန်ထမ်းရောရင်မောင်းရင်လိုက်ရောအားလုံးဆိုရင်ရောက်၄ရောက်တော့ရှိမှာအဓိကတော့အဲ့ဒီရင်ပြေးဆွဲခွင့်ရဖို့တစ်ခုပဲအဓိကရှိတယ်တခြားတော့တောင်းဆိုချင်တာတော့ဘာမှတော့မရှိပါဘူးအခုလိုအခြေအနေတွေကြောင့်ရင်လိုင်းလုပ်ငန်းလုပ်ကိုင်နေတဲ့မိသားစုတွေစားဝတ်နေရေးအဆင်ပြေအောင်အစိုးရအနေနဲ့ပြေးဆွဲခွင့်ပြန်ပေးဖို့ရင်လိုင်းလုပ်ငန်းရှင်တွေကလိုလားနေကြပါတယ်တစ်ဖက်မှာတော့ဝေးပေးရင်လိုင်းတွေရနာခံထားရလို့ဗန်ချင်းငွေနဲ့ဝယ်ယူထားတဲ့ကားတွေအတွက်အတိုးမပေးနိုင်တဲ့အတွက်ကြောင့်ကားတွေပြန်သိမ်းခံနေရတယ်လို့ဆိုပါတယ်ဒါဆိုရင်တိုင်းကိုဝန်ထမ်းစစ်ကိုသိန်း250 300ကျော်ရှုံးနေတယ်ရှုံးပေါ်တဲ့အချိန်ကြီးတော့တော်တော်ကြီးတွေ့နေရတာပါဗျာဘာကြောင့်လဲဆိုကျွန်တော်တို့ဒီကဖန်ဒိုးနဲ့လှုပ်ထားတဲ့လူတွေကြီးပဲဖန်နဲ့အရေးချလှုပ်ထားတဲ့အခါကျတော့ဖန်အောင်မသွင်းနိုင်တဲ့အခါကျတော့ဖန်တွေကကားပြတ်သိမ်းရဲ့ဟာရောဖြစ်လာကြတာဒါကြောင့်ရင်လုပ်ငန်းတွေအပိပိုင်ပိတ်သိမ်းရမယ့်အခြေအနေအတွက်အစိုးရအနေနဲ့သက်ဆိုင်ရာဘဏ်တွေနဲ့ညှိနှိုင်းဆောင်ရွက်ပြီးအတိုးနှုန်းစောချတာတွေပြန်ဆရမယ့်ကာလနောက်ဆုတ်ပေးဖို့ရင်လုပ်ငန်းရှင်တွေကတောင်းဆိုလိုက်ပါတယ်။မိုဘီနယ်ဆိုရဘက်ကတော့ဝေးပြေးရင်လိုင်းပြေးဆွဲခွင့်နဲ့ပတ်သက်ပြီးပြည်ထောင်စုအဆင့်ကိုဗစ်ထိန်းချုပ်ကုသရေးကော်မတီနဲ့ကျန်းမာရေးဝန်ကြီးဌာနကဖြေစောတာတွေလှုပ်ဆောင်ပေးလိုက်ရင်ပြေးဆွဲခွင့်ပြန်ပေးသွားမယ်လို့ဆိုပါတယ်။အခုတော့ lockdown တွေပါတယ်တော့တချို့တော့မလုပ်တော့ဟုတ်လား။နောက် stay at home တွေချုပ်ပြီလေ။ဒီလိုဖြေလျှော့မှုတွေလုပ်လာပြီးဆိုကြတော့နောက်လည်းဘယ်လောက်ထိဆက်လုပ်မလဲပေါ့သွားလာဆက်သွင်းရင်းမှာရောဘယ်လောက်ထိဖြေလျှော့ပေးနိုင်မလဲဆိုတဲ့ဟာလည်းနောက်ထပ်ပြည်တော်စုသက်ဆိုင်ရာဝန်ကြီးဌာနတွေလည်းကြီးညာလာလည်းမလို့ထင်တယ်ပေါ့နော်ညတို့ကြီးညာလိုက်ပြီးဆိုလို့ရှိရင်အဲ့ဒါအေးပုံမူဒီတော့တို့လည်းသူ့ပိုင်းတော့ပြန်တော့ဖြေလျှော့မှုတွေလုပ်တော့ရနိုင်မှာမိုဘီနယ်မှာတော့ဝေးပြေးရင်လိုင်းတွေမှာခီးတဲ့တင်ဆောင်ခွင့်ကန့်သတ်ထားတဲ့အတွက်ကြောင့်ရင်လိုင်းအားလုံးဒီပါပြေးဆွဲခွင့်ရနာထားပါတယ်ဒါပေမဲ့လက်ရှိမှာတော့ဝေးပြေးရင်လိုင်း10လိုင်းလောက်ကတော့တန်စာပစ္စည်းတင်ဆောင်ပြီးတခြားတိုင်းနဲ့ပြည်နယ်တွေကိုပို့ဆောင်တာတွေလုပ်နေပါတယ်ကျွန်တော်ဇော်လွင်ဟုတ်ပါ
COVID-19 ရောဂါကာကွယ်ထိန်းချုပ်ရေးမှာပါဝင်တဲ့ဆရာဝန်သူနာပြုကျန်းမာရေးအဖွဲ့တွေစေတနာဝန်ထမ်းတွေနဲ့လူမှုကူညီရေးအဖွဲ့တွေကိုဂုဏ်ပြုတဲ့အနေနဲ့ကိုစနေခေါ်ကိုကျော်ဝင်းဟာဒီဇင်ဘာ30ရက်ကစပြီးပြင်ဦးလွင်ကနေရန်ကုန်ကိုအသွားပြန်တကိုယ်တော်လမ်းလျှောက်ဖို့စီစဉ်နေပါတယ်။တကိုယ်တော်လမ်းလျှောက်ဖို့အတွက်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုခွင့်ပြုချက်တင်ထားပြီးဖြစ်တယ်လို့သိရပါတယ်။ပြင်ဦးလွင်ကနေရန်ကုန်အသွားပြန်မိုင်1000လောက်ရှိပြီးအလှငွေလက်ခံသွားမှာဖြစ်ပြီးတော့ဖြတ်သွားတဲ့မြို့တွေမှာရှိတဲ့ COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးဌာနတွေကိုပြန်လည်လှူဒန်းပေးသွားမယ်လို့တကိုယ်တော်လမ်းလျှောက်မဲ့ကိုစနေခေါ်ကိုကျော်ဝင်းကပြောပါတယ်။ကိုစနေခေါ်ကိုကျော်ဝင်းဟာ2018ခုနှစ်တုန်းကလည်း29ကြိမ်မြောက် SEA Games အောင်နိုင်ရေးလူငယ်လူရွယ်မှုရေးကင်းစင်ရေးမြန်မာနိုင်ငံစိမ်းလန်းဆိုပြေးရေးစတဲ့ရည်ရွယ်ချက်တွေနဲ့ပြင်ဦးလွင်ကနေရန်ကုန်ကိုလမ်းလျှောက်ခဲ့ပူပါတယ်ရှင်။မြန်မာတရုတ်နှစ်နိုင်ငံနယ်စပ်ဂိတ်ဖြစ်တဲ့မန့်ဝိန်းဂိတ်တရုတ်နိုင်ငံကျဲကောင်နဲ့ရွှေလီမြို့ဘက်ချမ်းကမြန်မာနိုင်ငံသားအစားထိုးရင်မောင်း18ဦးကိုဒီဇင်ဘာ29ရက်နေ့မှာတရုတ်ဘက်ကကိုဗစ်ကာကွယ်ဆေးထပ်ပြီးတော့ထိုးပေးခဲ့တယ်လို့ကုန်စည်တိုင်းတွေစီကနေသိရပါတယ်။ကျင်စန်းကျော်အဝင်အထွက်ဂိတ်ကဝန်တိန်ဖျဲခွင်းမှာအစားထိုးရင်မောင်း23ဦးမန့်ဝိန်းပေါက်အဝင်အထွက်ဂိတ်ကအစားထိုးရင်မောင်း18ဦးကိုပထမအကြိမ်အနေနဲ့စတင်ထိုးနှံပေးထားပါတယ်လို့မူဆယ်စံစဘာကုန်စည်တိုင်းဒုတိယဥက္ကဋ္ဌဦးမင်းသိန်းက DVB ကိုပြောပါတယ်။ကာကွယ်ဆေးမထိုးခင်ကျန်းမာရေးစစ်ဆေးမှုတွေအရင်ပြုလုပ်ပြီးစီးကြိုသွေးကြိုနဲ့တခြားရောဂါအခန်းတွေရှိရင်တော့ကာကွယ်ဆေးထိုးခွင့်မရှိဘူး။နှစ်နိုင်ငံနဲ့ဓာတ်ရိုက်ထိတွေ့မှုရှိတဲ့အစားထိုးရင်ပေါင်းတွေကိုသာကာကွယ်ဆေးထိုးပေးတာလို့မူဆယ်105မိုင်တတိဝလံကုန်စည်တိုင်းတွေကပြောပါတယ်။နှစ်နိုင်ငံအဝင်ထွက်ဂိတ်ဖြစ်တဲ့ကျင်စန်းကျော်ဂိတ်နဲ့ဝန်တိန်ဂိတ်မှာအစားထိုးရင်ပေါင်း60ကျော်နဲ့မန့်ဝင်းဂိတ်မှာအစားထိုးရင်ပေါင်း90ရှိတယ်လို့မူဆယ်ခရိုင်ပြန်ဆက်မှသတင်းအချက်အလက်အရသိရပါတယ်။မြန်မာတရုတ်နယ်စပ်ကုန်သွယ်ရေးအတွက်ဖွင့်ထားတဲ့ကုန်သွယ်ရေးဂိတ်တွေမှာမန့်ဝင်းနန်းတော်စင်ဖြူကျင်စန်းကျော်နဲ့ဝန်တိန်တို့ဖြစ်ပြီးမန့်ဝင်းဂိတ်ကတော့ဆန်စကွဲပြောင်းနဲ့တခြားကုန်ကြောက်တွေကိုတင်ပို့ပါတယ်။ကျင်စန်းကျော်နဲ့ဝန်တိန်ဂိတ်ဘက်ကတော့ငရှင်းကနန်းဖရဲသခွာစတဲ့ကုန်စိမ်းတွေကိုတင်ပို့ပါတယ်။ကိုဗစ်ရောဂါအခြေအနေကြောင့်လက်ရှိမှာဝန်တိန်ကျင်စန်းကျော်နဲ့မန်ဝင်းဂိတ်3ဂိတ်မှာအစားထိုးရင်မောင်းစနစ်နဲ့တရုတ်ဘက်ကလက်ခံပြီးတော့အချိန်နဲ့ကုန်သွယ်ခွင့်ပေးထားပါတယ်ရှင်။မြန်မာရုပ်ရှင်လောကအဆင့်မြင့်မာပြီးလက်ရှိစင်ဆာစနစ်ကိုပြောင်းလဲမဲ့ရုပ်ရှင်စင်ဆာမလိုအပ်ပါဆိုတဲ့ rating system now လှုပ်ရှားမှုလှုပ်ဆောင်နေပါတယ်ဒီသတင်းကိုတော့သူစာလင်းကပေးပို့ထားပါတယ်ရှင်ဒီလှုပ်ရှားမှုကိုတော့ဝတ္ထုစက်ညွှန်းနဲ့ဒါရိုက်တာအဖွဲ့အစည်းတွေကဥဆောင်ကျင်းပနေတာလည်းဖြစ်ပါတယ်ပြည်ပနိုင်ငံတွေနည်းတူမြန်မာရုပ်ရှင်လောကအဆင့်တန်းမြင့်မားလာစေဖို့အတွက်စဉ်းစားမလို့တဲ့ rating စနစ်ကိုအမြန်ဆုံးပြောင်းလဲကျင့်သုံးနိုင်ဖို့အတွက်ကျင်းပတာဖြစ်တယ်လို့ဒီဇင်ဘာလ29ရက်နေ့ကမြန်မာနိုင်ငံရုပ်ရှင်စီးအုံးမှာကျင်းပနေတဲ့rating system now ကိုသဘောတူလက်မှတ်ရေးထိုးတဲ့လှုပ်ရှားမှုမှာဥဆောင်တဲ့ဒါရိုက်တာနာကြီးကပြောဆိုခဲ့တာပါကျွန်တော်တော့လုံးဝတန်တရားမရှိဘူးကျွန်တော်တို့ဒီ rating system နဲ့တွားမယ်ဆိုလို့ရှိရင်အပြိုင်ဆိုင်လည်းပုံများလာမယ်ဘာလို့ဆိုကောင်းမှရုပ်ရှင်ကောင်းမှကိုပြည်ကလက်ခံတော့မှာဆိုတော့ကြောင့်အပြိုင်ဆိုင်ပုံများလာမယ်အပြိုင်ဆိုင်များလာတဲ့အချိန်မှာအရည်အသွေးကအရန်စကားပြောလာလိမ့်မယ်ဆိုတော့ကြောင့်အရည်အသွေးတွေပိုသူ့ထက်ငါကောင်းအောင်လုပ်လာလိမ့်မယ်ဆိုတော့ကြောင့်မတက်လာတဲ့အကြောင်းမရှိဘူးလက်ရှိပြသနေတဲ့ဇာတ်ကားတွေမှာလည်းစင်သာဖြတ်တောက်လိုက်တာတွေဟာပြိသက်နားမလည်နိုင်ပဲဇာတ်ကားအရေးသွေးကျဆင်းသွားတာတွေကြောင့်စင်သာမလို့တဲ့ rating စနစ်ပြောင်းလဲဖို့ကြိုးဆိုတယ်လို့ဒါရိုက်တာဟိတ်ဆိုးကပြောပါတယ်။ဒီနဲ့အားနဲ့ကိုစိုက်ပြီးလုပ်ရတဲ့အချိန်မှာလုတ်ခဲ့ပြီးတော့မှဒီပေးသက်တင်ပြတဲ့အချိန်လေးကြာပြီးတော့ဖြတ်ထုတ်လိုက်တဲ့ဟာတွေခါလေးကျတော့ပေးသက်နားမလည်ဘူး။ဟောဆရာတို့လိန်နေဘာဖြစ်တယ်ညာဆိုတော့ဒီဆေးပြားလေးပြတာအစားဆေးပြားတွေ့ရတော့ဝါပလိုက်တာနော်အဲ့လိုဟာပြီးတယ်အောင်မြင်မယ်လည်းတင်တယ်နော်အဲ့လိုအောင်မြင်မှလည်းလောကကိုင်းတာလည်းရုပ်ရှင်အစင်တမ်းမင်းပြတယ်အစင်တမ်းမင်းဆိုတာဒီလိုမဖွဲ့မရအောင်ပြောတာမဟုတ်ဘူးနော်မြန်မာရုပ်ရှင်စင်သာမလို့တဲ့ rating စနစ်ကိုအမြန်ဆုံးပြောင်းလဲဖို့အတွက် rating system now လှုပ်ရှားမှုကိုတော့အမှုပညာရှင်တွေနဲ့အတတ်ပညာရှင်တွေစာပေဂီတပညာရှင်တွေထုတ်လို့ရည်တွေပြည်သက်တွေပါဝင်လွှာပေါင်းစုံကစတဲ့ထောက်ခံသဘောတူတဲ့သူတွေကလက်မှတ်ရေးထိုးဝန်းရံခဲ့ကြတာပါဆိုလို့ရှိရင်ကျွန်တော်တို့တချို့ဇာတ်ကားတွေမှာကျွန်တော်တို့မြန်မာနိုင်ငံကကြတော့ဘယ်လိုပြောမလဲစင်စာအရာပေါ့နော်ပိတ်ပင်ထားတဲ့ဟာရှိတယ်ဒီလိုဒီမှနောက်ဆုံးကျွန်တော်တို့ရိုက်လိုက်တယ်ဆိုရင်တော့တချို့စင်စာနဲ့ညှိနေလို့ရှိရင်အဲ့ခန်းဖြတ်တောက်ရတာတွေပါရှိတယ်ပေါ့အဲ့လိုဆိုတော့တချို့ဟာတွေမှာဒီဖြတ်လိုက်ရတဲ့အတွက်ဇက်ဝင်ခန်းကိုနည်းနည်းလေးပေါ့ဇက်ရှိန်လေးရော့သွားစေတာမျိုးတွေပါတယ်တချို့ကားတွေမှာရှိတယ်ပေါ့နော်ကျွန်တော်တို့လည်းကြုံရတယ်ကြုံရတဲ့အတွက်အဲ့လိုပေါ့ကျင်းနိုင်လို့ရှိရင်
ဘယ်လိုပြောမလဲသူ့ရဲ့ဒီစီမီစီကန်တွေကပဲပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီစဉ်းစားကင်းလုံးခွင့်တွေပါတယ်မရှိတော့ဘူးဆိုပြီးတော့လဲဘယ်လိုပြောမလဲရိုက်ချင်တိုင်းလဲရိုက်စီမီကန်ပဲရိုက်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်သူ့စီမီစီကန်တွေကအတိုင်းပဲမှာကောင်းကောင်းမွန်မွန်နဲ့ဒီစဉ်းစားအတွက်လည်းအဆင်ပြေမဲ့ပုံစံတွေနဲ့ရိုက်ကြမယ်ဆိုရင်ကျွန်တော်တို့ဒီထက်မှကတိုးတက်ပြီးတော့ကျွန်တော်တို့ရဲ့ဒီရုပ်ရှင်လူပညာအလုပ်ငန်းကပို့ပြီးတော့အောင်မြင်ပြီးသူများနိုင်ငံတွေလိုမျိုးလက်လန်းပြီးလာလိမ့်မယ်လို့ကျွန်တော်လည်းမြင်မိပါတယ်ဗျာဟုတ်ပါတယ်ရုပ်ရှင်စင်တာမလို့အပ်ပါဆိုတဲ့ rating system နောက်လှုပ်ရှားမှုကိုတော့ဒီဇင်ဘာလ30ရက်နေ့ထိမြန်မာနိုင်ငံရုပ်ရှင်စည်းရုံးပါဝင်ရန်ကုန်မြို့ကနေရာ9နေရာမှာကျင်းပနေတာလည်းဖြစ်ပါတယ်ဒါအပြင်မန္တလေးမော်လမြိုင်စတဲ့မြို့တွေကလည်း rating system ကိုထောက်ခံတဲ့သူတွေကလက်မှတ်ရေးထိုးပေးပို့နေတာတွေလည်းရှိပါတယ်ကျွန်မသူစာလဲမှာရှင်စကိုင်းတိုင်းဒေသကြီးအထက်ပိုင်းခန်းတီးခရိုင်တွေကနာဂတိုင်းရင်းသားကျေးရွာအချို့မှာစောင်းတွင်းကာလအတွက်အနှွေးတယ်နဲ့ခြုံစောင်းလောင်ငါမှုမရှိလို့အလှခံနေကြတယ်လို့ဒေသခံတွေစီကနေသိရပါတယ်။အခုအညီတောင်းခံလာတဲ့ခန်းတီးခရိုင်တွေကနာဂတိုင်းရင်းသားတွေနေထိုင်တဲ့ကျေးရွာတွေအတွက်အလှခံနေတာပါ။ရရှိတဲ့အဝတ်အစားတွေကိုဇန်နဝါရီလ1ရက်နေ့မှာလှူဒန်းပေးသွားမယ်လို့မုံရမျိုးကဦးစိုးဝင်းဆွေဒီမိုကရေစီကူညီသူများကွန်ရက်ကပြောပါတယ်။အနေနဲ့အရရက်ကလှူဒန်းတဲ့အဝတ်အစားတွေကိုနာဂတိုင်းရင်းသားတွေနေထိုင်တဲ့ကျေးရွာ9ရွာကလူဦးရေ1200ကျော်အတွက်လှူဒန်းသွားမယ်လို့သိရပါတယ်။နာဂတောင်တန်းဒေသဟာပညာရေးကျန်းမာရေးစောင့်ဝတ်နေရေးနဲ့ပတ်သက်လို့လမ်းပန်းဆက်သွယ်ရေးခက်ခဲနေတဲ့ဒေသတစ်ခုဖြစ်တယ်လို့ခန်းတီးခရိုင်လူငယ်ရေးရာကော်မတီဦးတေစာထွန်းကပြောပါတယ်ရှင်။အိုးလုပ်ငန်းလုပ်ကင်သူတွေဟာတွင်းအားစုကုန်ကျန်းတွေဖြစ်တဲ့မြေကြီး၊သဲ၊ဖွဲ၊ကောက်ရိုးတို့ရှားပါလာတာကြောင့်အရင်အနှီးများလာပြီးအိုးလုပ်ငန်းလုပ်ကင်သူနှဲပါလာခဲ့ပါတယ်။ပဲခူးတိုင်းတာယာဝတီခရိုင်မင်းလှမြို့နယ်မှာအရင်ကအိုးလုပ်ငန်းလုပ်ကင်သူ200လောက်ရှိပေမဲ့လည်းလက်ရှိမှာတော့30လောက်ပဲအိုးလုပ်ငန်းလုပ်ကင်ကြပါတော့တယ်။ရာသီဥတုဖောက်ပြန်မှုကြောင့်မြေကြီးတွေရှားပါလာပြီးလှဲနဲ့သဲယူလို့မရတာကြောင့်ကားနဲ့သဲယူရတဲ့အတွက်ကုန်ကျစရိတ်တွေပိုများလာတယ်လို့ဒေသခံအိုးလုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။ဒါအပြင်လောင်စာအဖြစ်အသုံးပြုတဲ့ကောက်ရိုးနဲ့အခြားကုန်ကျန်းတွေဖြစ်တဲ့သဲဖွဲတွေလည်းအလွယ်တကူဝယ်ယူမရနိုင်တာကြောင့်အခက်အခဲဖြစ်နေတယ်လို့ဆိုပါတယ်။ဒီနှစ်မှာဆိုရင်ကိုဗစ်ကာလဖြစ်တဲ့အတွက်အိုးလုပ်ငန်းလုပ်ကင်သူတွေအပြင်အိုးလှဲ့လဲရောင်းချသူတွေဟာလည်းတချို့ရွာတွေကိုဝင်ထွက်လို့မရတဲ့အတွက်အရှုံးပေါ်နေတယ်လို့သိရပါတယ်ရှင်။လာမယ့်2021နှစ်သစ်မှာကယောဂကင်းဝေးပြီးကောင်းချီးမင်္ဂလာခံစားရတဲ့နှစ်ဖြစ်စေဖို့ဘာသာပေါင်းစုံကနှစ်သစ်ဆုတောင်းစကားပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့နန်းခိုင်ကပေးပို့ထားပါတယ်ရှင်။နှစ်သစ်ချင်းကာလမှာနေဟောင်းကဖြစ်တွေ့ချန်ထားရပြီးအမှန်တကယ်ပျော်ရွှင်ပွဲနှစ်သစ်ဖြစ်စေဖို့ဘာသာပေါင်းစုံလူမျိုးအလုံးကဇန်နဝါရီ1ရက်နေ့မှာဆုတောင်းနေနေ့အဖြစ်သတ်မှတ်လှုပ်ဆောင်နေရှိပါတယ်။အခု2020ပြည့်နှစ်ကကိုဗစ် -19 ကပ်ရောဂါကြက်ကိုကမ္ဘာတဝန်းကပြည်သူတွေကရင်ဆိုင်နေရတဲ့အချိန်ကာလတစ်ခုဖြစ်ပါတယ်။ကိုဗစ်ကပ်ရောဂါဟာကမ္ဘာသူဘာသာအလုံးနဲ့ဆိုင်တဲ့အတွက်ဒီနှစ်သစ်မှာကမ္ဘာကပ်ရောဂါလုံးဝကင်းစင်သွားအောင်ဘာသာပေါင်းစုံအလုံးကစီလုံးညီညွတ်စွာလက်တွဲဖို့လိုအပ်တယ်လို့ဆိုပါတယ်။ဒီနှစ်သက်မှာဒီကမ္ဘာကယောဂါကြီးလုံးဝရင်းစင်သွားအောင်ဘာသာပေါင်းစုံကကျွန်တော်တို့အားလုံးစီလုံးညီညွတ်စွာလက်တွဲဖို့ဘာသာပေါင်းစုံနာမကကမ္ဘာလူသားအားလုံးကမိမိတို့ရဲ့အတ္တကိုစွန့်၍ဟလာရနဲ့ကျွန်တော်တို့အားလုံးစုပေါင်းသွားကြဖို့ဖြစ်ပါတယ်။ကိုဗစ်နဲ့အတူရှင်တွဲနေထိုင်သွားနိုင်ဖို့အတွက်လူမျိုးဘာသာမရွေးနိုင်ငံသူနိုင်ငံသားအားလုံးမိသားစုစိတ်ဓာတ်နဲ့ဆက်လက်ဆောင်ရွက်သွားဖို့အစလမ်ဘာသာရေးကောင်းဆောင်တဦးကလည်းတိုက်တွန်းပြောဆိုလိုက်ပါတယ်။ကိုဗစ်နဲ့အတူနော်ကျတို့ရှင်တွဲနေထိုင်ကြမှာဖြစ်တဲ့အတွက်အားလုံးရှေးဆင်လာမဖြစ်လူမျိုးဘာသာမရွေးနိုင်ငံသားတွေအားလုံးမိသားစုစိတ်ဓာတ်နဲ့ဆက်လက်ဆောင်ရွက်သွားကြဖို့လည်းတိုက်တွန်းအပ်ပါတယ်။ဒါပြင်2021မှာတက်လာမဲ့ဆိုရတဲ့နေနဲ့အနှစ်သာရရှိစွာလူ့ဖွံ့ဖြိုးရေးကိုပြေဝပေးနိုင်တဲ့ဥပဒေတွေကိုပြန်နှံပေးနိုင်ဖို့လိုအပ်တယ်လို့အာရှလင်းရောင်ဆရာတော်ကဆိုပါတယ်။ခွင့်ရေးကိုပေါ့အပြည့်ဝပေးနိုင်တဲ့ဥပဒေတွေပြဋ္ဌာန်းပြီးတော့လည်းပဲပြည်သူလူထုကိုတကယ်ကိုအေးချမ်းတဲ့ငြိမ်းချမ်းတဲ့နိုင်ငံသားတွေဖြစ်အောင်အစိုးရတရားအနေနဲ့ဆောင်ရွက်ပေးနိုင်လိမ့်မယ်လို့ပုံပုံနေနဲ့မျှော်လင့်တာပါကွယ်။ဒါမဲ့နှစ်သစ်မှာစလို့ဘာသာပေါင်းစုံကမျိုးသမီးတွေကိုသူတို့တကြွနဲ့ကဏ္ဍမျိုးစုံမှာလက်တွဲခေါ်ဆောင်ဖို့မျှော်လင့်တယ်လို့ဆိုပါတယ်။ဒါကြောင့်အမျိုးသမီးတွေကိုဒီ2021ကနေစပြီးတော့ပေါ့နော်ဘယ်ဘာသာမှရှိတဲ့အမျိုးသမီးပဲဖြစ်ဖြစ်အားလုံးကိုလက်တွဲပြီးတဲ့အခါမှာသူတို့တက်တဲ့အတတ်ပညာအသိပညာနဲ့နိုင်ငံရေးလူမှုရေးစီးပွားရေးဘာသာရေးပညာရေးမှာလက်တွဲခေါ်ဆောင်မယ်လို့လည်းညွှန်လင့်ပါတယ်လို့လူရေ55တသမတတန်းကျော်ရှိနေတဲ့မြန်မာနိုင်ငံမှာဘာသာပေါင်းစုံကောင်းဆောင်တွေစုပေါင်းပြီးငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးစုတောင်းပွဲတွေကိုလည်းကျင်းပလေးရှိပါတယ်။ကျမနန်းခိုင်ပါ
Argentina နိုင်ငံမှာဒီဇင်ဘာလ29ရက်ကစလို့နိုင်ငံသားတွေကိုရုရှားတို့ Sputnik 5 ကိုဗစ်ကာကွယ်ဆေးစတင်ထိုးနှံပေးနေတယ်လို့အစိုးရကပြောကြားပါတယ်။ပြီးခဲ့တဲ့သတင်းပတ်ကရုရှားဟာ Sputnik 5 ကိုဗစ်ကာကွယ်ဆေးလုံးရေ3သိန်းကိုအာဂျင်တီးနားစီပို့ဆောင်ခဲ့ပါတယ်။ Latin America ရဲ့တတိယအကြီးဆုံးစီးပွားရေးဟာ COVID-19 ကြောင့်အထိနာနေပြီးပိုးကူးစက်သူ 1.6 သန်းနီးပါးနဲ့သေဆုံးသူ42,000 ကျော်ရှိပါတယ်။ရှေ့တန်းကကျန်းမာရေးဝန်ထမ်းတွေကိုကိုဗစ်ကာကွယ်ဆေးအရင်ဆုံးထိုးနှံပေးသွားမှာဖြစ်ပြီးအဲ့ဒီနောက်မှာလုံခြုံရေးတပ်ဖွဲ့ဝင်တွေဆရာမတွေတက်ကြီးရွယ်အိုတွေနဲ့တခြားအန်ဒီရရှိအုပ်စုတွေကိုထိုးနှံပေးသွားမယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ အာဂျင်တီးနားဟာရုရှားနဲ့ဘဲလာရုစ်ပြီးရင် Sputnik 5 ကိုဗစ်ကာကွယ်ဆေးကိုအတည်ပြုတဲ့တတိယနိုင်ငံဖြစ်လာတယ်လို့ Reuters ကအစီရင်ခံပါတယ်ရှင်။တိုက်စစ်မှုဒီယေဂိုကော့စတာဟာအက်တလက်တီကိုအသင်းနဲ့တရားဝင်စာချုပ်ဖျက်သိမ်းလိုက်ပါတယ်။အခုနှစ်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့လည်းကော့စတာဘက်ကအသင်းကနေထွက်ခွာဖို့တောင်းဆိုခဲ့ပြီးအသင်းဘက်ကလည်းခွင့်ပြုပေးခဲ့တာပါ။နီးပြစင်မြူနီကတော့ကော့စတာကိုအသင်းဘက်ကနီးမျိုးစုံနဲ့ကူညီပေးဖို့ကြိုးပမ်းခဲ့ပြီးသူ့ဘက်ကလည်းအများကြီးပေးဆက်ခဲ့တယ်လို့ပြောပါတယ်။ကော့စတာအနေနဲ့စိန်ခေါ်မှုအသစ်တွေလိုအပ်တယ်လို့ခန်းစားရပြီးတိုက်ပွဲဝင်စိတ်ဓာတ်ရှိသူဖြစ်လို့ဘယ်အသင်းကိုပဲပြောင်းရွှေ့သည်ဖြစ်စေခြေစွမ်းပြနိုင်လိမ့်မယ်လို့လည်းနီးပြစင်မြူနီကချီးကျူးခဲ့ပါတယ်။2014ခုနှစ်ကလည်းအက်တလက်တီကိုကနေချယ်ဆီကိုပြောင်းရွှေ့ခဲ့တဲ့ကော့စတာဟာဒုတိယအကြိမ်တီကိုကနေထွက်ခွာသွားတာပါ။ကော့စတာဟာဒဏ်ရာပြဿနာတချို့ကြောင့်3နှစ်အတွင်းမှာလာလီဂါ43ပွဲသာပွဲရွက်လူစည်းမှာပါဝင်ခဲ့ပြီး12ဂိုးသွင်းယူခဲ့ပါတယ်ရှင်။ encontrar nuevos desafíos porque está bien, está fuerte. DVB ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။နေ့လယ်တနာရီမှလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါဦးမယ်။ကျွန်မမိုးမြင့်စင်ပါရှင်